ကျွန်မနာမည်ကမေမှုရာဖြစ်ပါတယ်ကျွန်မဒီပွဲကိုလာရှင်ပြရတဲ့အကြောင်းအရာတော့ကျွန်မတငယ်ချင်းခင်မမကျွန်မတငယ်ချင်းကကျွန်မကိုလေပြန်ခိုင်းတာကျွန်မမသိဘူးသူကလေကျွန်မငငယ်တော့က62ခုနှစ်ကနှိုင်းချင်းပဲရဘူးတယ်ရဘူးတဲ့ခါကျတော့တငယ်ချင်းရပေါ့နော်မြင်ဒီတက်တီရွယ်တယ်သူကပြောတာနော်ကျွန်မပြောတာမဟုတ်လှနေသေးတယ်တဲ့ပြန်ကြည့်ပါလားဆိုရင်တငယ်ချင်းကပြန်ခိုင်းလို့ပါပြန်ခိုင်းတော့ကျွန်မလည်းလာပြီးတော့ပြန်ကြည့်တာပေါ့52နှစ်ပါရှင့်ตา2ယောက်သမီး1ယောက်ရှိပါတယ်ဒါตาဒါသမီးလာလာဒါချွေးမလေးပါရှင့်ဟာချွေးမလေးရတဲ့ဒီဇိုင်နာပဲตาသမီးတွေအတွက်ကျွန်မလေးအမေကိုအရန်သူတို့ဂုဏ်ယူစေချင်တာအဲ့ဒါသူတို့မြေလှဆိုအရန်သူတို့ပျော်တာလေအဲ့သူတို့မြေလှတယ်ဆိုတာပြောလို့ကျွန်မသူတို့စိတ်ချမ်းသာစေချင်တယ်သူတို့ဘဝမှာအမြဲတမ်းအတိတ်ဖြစ်စေချင်တယ်အားချမ်းမှုကျွန်မตาသမီးတွေဂုဏ်ပြုတဲ့မိခင်တရားဖြစ်ချင်လို့ပါရှင့်ကျမအိမ်လုံးရန်လုတ်တယ်လို့ပဲပြောမှာ။အိမ်လုံးတွေကိုကျမလုတ်တယ်။အိမ်လုံးလုံးနေတဲ့အချိန်မှာမိန်းကလေးအိမ်ရှင်မတယောက်ကလေ့ကျင့်ခန်းမလုတ်ပဲနဲ့ကို့အိမ်လုံးကိုကို့အကူလုတ်ချင်အဖြစ်လဲ။ကို့အကူလေ့ကျင့်ခန်းလုတ်နေတယ်လို့ပဲခန္ဓာကိုယ်ကလေဘရောမဝမလာဘူး။တစ်နေ့လုံးကျမခြေလမ်းမ2000လောက်ကိုရှောင်နေတယ်လို့ပဲအိမ်လဲတဲ့ပြုတယ်ဆိုတော့ကျမတို့အိမ်ရှင်မအလုတ်တိုင်းပဲကျမလုတ်နေနေ။ဟောကျမဤကောက်။ကျမရင်ထဲမှာ52နှစ်အနေနဲ့ဒီလိုလှပါတယ်လို့သူများတွေကပြောကြတာပေါ့နော်။အရင်ပဲဂုဏ်ယူပါတယ်ရှင့်။အဲကျမလိုမျိုးပဲအမျိုးသမီးတွေအားလုံးလည်းအပစေချင်ပါတယ်အမျိုးသမီးတယောက်အဖြစ်နဲ့ဂုဏ်ယူတဲ့အမျိုးသမီးတွေအကုန်လုံးဖြစ်စေချင်တယ်ကျမကလည်းအားကြစေချင်တယ်ပေါ့နော်ကျမရေဆောက်ရှောင်းမှုကလည်းကျမအစားအသောက်နေထိုင်နေအရန်ကယူစိုက်ပေးတယ်ကျမဆိုလို့ရှိရင်အခုဆိုကျမထမင်းနည်းနည်းရှော့တာပေါ့နော်ပဲကြဆန်စားတယ်အတိအကျများများစားတယ်ပြောပြလေအမေကတားလေးရင်ထဲမှာဘယ်လိုထားလဲအမေကမချစ်ဘူးလားပေါ့မြတ်တာတူမှာအရန်တောင်းနေတယ်။ရရန်ကြီးဆိုင်အရန်လေးရှိတယ်။ကျမသားနဲ့သမီးကိုဘလို့အုပ်ချုပ်လဲဆိုတော့ကျမသားနဲ့သမီးကိုအမေမြစ်တာလေးအပြည့်ပေးပြီးတော့အမေရဲ့အချစ်တွေအပြည့်ရစေခြင်းနဲ့စိတ်နဲ့အုပ်ချုပ်တာပါရှင်။သူတို့တက်ကိုကျမအချိန်အပြည့်ပေးတယ်ကျမသားသမီးလေးကိုထမင်းစားရေတောက်တာဆကျမအားလုံးဆောက်ရှောက်ပါလေရှင်။ကပိုင်းလောက်အရေးကြီးပါလေရှင်။မိခင်တယောက်ကသားသမီးတက်မိခင်ကတယောက်နေပြီးသားကိုကျမကိုချင်းတယောက်အဓိကထားပြီးတော့နေထိုင်ပါလေရှင်။ကျမကိုချင်းတရားကောင်းမဲ့ဆိုရင်ကျမသားနဲ့တမီးကကျမကိုတသက်လုံးကြော့ပြီးတော့အမေဆိုပြီးကြော့သွားတဲ့ဘဝနဲ့ကျမတည်ခြင်းပါတယ်လို့ကျမအဲ့လိုပဲယူဆတာပါကျမသားနဲ့တမီးနဲ့ကိုချင်းတရားကောင်းတဲ့မိခင်အမွေးတဲ့သားသမီးလေးတွေပဲဖြစ်ခြင်းပါတယ်ရှင်ကျမက62ခုနှစ်မှာလှိုင်းခြင်းပဲရတယ်အဲ့ဒီအချိန်မှာကျမအိမ်အောင်ကြခဲ့တယ်အိမ်အောင်ကြပြီးတဲ့ခါတော့သားလေးကိုအရင်မွေးတယ်သားလေးနဲ့တမီးနဲ့က14နှစ်กว่าတယ်ကျမပြောရမယ်ဆိုရင်အမျိုးသမီးတွေအားလုံးကိုကျမဆိုကိုဝင်ခုနှစ်ခါလောက်ဆောင်ထားတဲ့မိခင်ပါကိုဝင်ခနာစားဆောင်မဲ့ကျမဒီလိုကျမ်းမာအောင်နေတယ်လှပအောင်နေတယ်ကျမသားသမီးနှစ်ယောက်ပဲဟာဖြစ်တဲ့ကြားထဲမှာကလေးလေးတွေအဖက်မတင်တာရှိတယ်ကိုဝင်ခနာစားဆောင်ပြီးမဲ့ကျမခန္ဓာကိုဒီလိုမျိုးကျမ်းမာတယ်ပေါ့နော်ဒါလေးကိုမျိုးသမီးတွေအားလုံးကိုသိစေချင်လို့ပြပြတာပါအော်နောက်လေးတစ်ခုပြောလိုက်ချင်တယ်ကျမခန္ဓာကိုဒီလိုအချိုးစစ်ကြပြီးပေါင်ကြအောင်ကျမကိုဆောက်ဆောက်ကွန်ထရိုးလုပ်ပေးတဲ့ဆရာကိုတာကြီးနော်ကျမဆရာကိုတာကြီးကကျမကိုခန္ဓာကိုလေးလှမသူဝတ်စုံလေးဝေးရမယ်ပေါ့ပေါင်20ကြာခိုင်းတယ်ကျမအရင်158ပေါင်ရှိဟုတ်ကဲ့အခုကြာတာပေါင်20တောင်ကြာပါမျိုးသမီးတွေကအဲ့လိုမျိုးပေါ့လောင်းရိတ်အောက်မှာနေရတယ်လို့ပေါ့နော်နေတဲ့ခါကြလို့ရှင်အဲ့တချို့လေးဆိုအိမ်တော်ရေးအကျန်းဖတ်မှုတွေခံစားနေရတဲ့မျိုးသမီးတွေလည်းရှိတယ်ပြီးတဲ့ခါကျကိုယ်အရေးအချင်းမဖော်ထုတ်ဘဲနဲ့အနောက်မှာပဲမိဖို့ကြောင့်တည်းမှနေပြီးတော့အဲ့လိုမျိုးဘဝကိုဆုံးဆုံးသွားတဲ့မိဘတွေနေမိန်းမျိုးသမီးတွေရှိတယ်အဲ့ဒီမျိုးသမီးတွေကိုကျမဘယ်လိုဖြစ်စေချင်လဲဆိုတော့မိန်းမတယောက်ကအစွမ်းဆောင်တည်တဲ့အထိရှိတယ်။သားသမီးတွေကိုစောက်ချောင်ရင်းနဲ့ဘဝကိုလက်မထောင်နိုင်အောင်နေလို့ရတယ်ဆိုတော့မျိုးသမီးတွေအားလုံးဂုဏ်ယူစေချင်တယ်ရှင့်။ကျမဆိုရင်လည်းသာသနာရေးကိုဆိုလည်းဘာသာရေးသာသနာရေးကိုလည်းကျမလုပ်တယ်။သားသမီးလေးတွေကိုလည်းစောက်ချောင်တယ်။ကျမရေးအစပညာရေးအစအစီအပြောင်းစောက်ချောင်ပြီးရဲ့စီးပွားရေးလည်းတစ်ဖက်ကျမစူးစမ်းပြီးလုပ်ပါတယ်ရှင့်။မိန်းမတယောက်လှပနေကြဘဝအတွက်အရင်အရေးကြီးတာပေါ့နော်။အရင်အရေးကြီးတာမျိုးသမီးတယောက်ရဲ့အသက်ကြီးလာတဲ့မြအဝေးရနေပဲជីជីမျိုးသမီးတိုင်းကိုရှင်မဲရှင်နိုင်လှပနေတဲ့မျိုးသမီးကဂုံကျက်တင်နဲ့ဉာဏ်ပြည့်စုံတယ်လေဒီမျိုးသမီးဘာပညာတက်လဲလို့မေးတာထက်ဒီမျိုးသမီးရမ်းလှတာပဲနော်လို့မေးကြတာအများပါလေရှင်အရေးချင်းရှိတဲ့မိန်းမမှလှတယ်လို့ထင်တာပဲကျမအဲ့လိုထင်တာပေါ့နော်ဒီများလေးတော့မသိဘူးဟုတ်ကဲ့အရေးချင်းရှိလို့လှပခြင်းကိုသူလှုပ်တက်တာလေဟုတ်တော့အမြဲတမ်းလှပနေအောင်နေတတ်တယ်လို့ကျမထင်ပါလေရှင်ဒီဘတ်တော့အများကြီးပြင်ဆင်ရတယ်ခုနလေဘကူတာကြီးကကျမကိုပထမနေနဲ့ဝရတယ်ကျမအစားအသောက်ဆိုကူတာကြီးကထမင်းမစားရဘူးကျမထမင်းတော့မစားရဘူးလေထမတော့တအားခက်ခဲဖြစ်တာပေါ့အဲပဲကြဆိုင်ရင်တီးရွက်တည်းရယ်စားရတယ်မနက်ပိုင်းလေးချိန်ခန်းနေလုပ်တယ်အဲ့လိုမျိုးအစားတွေကိုအရန်ထိန်းတယ်စီပါတဲ့အစားစာတွေမစားဘူးစက်သားနဲ့
ไอ้เป้จ่าสันเนี่ยตีอยู่เนี่ยจะมาซาบาเลยตามียายลีดิตอกบาเลยเออลุทิ้งไล่เนี่ยอาชิจ้ำไอ้อ่ะตลอดก้าวมาเลยเออไม่รู้ขนาดกูจ้ำไอ้เนี่ยเปลี่ยนเสื้อจิ๊ดอกก็ลงก้าวนี่เลยเสียงวัยน่าจะตั้งแต่เสร็จแล้วอามาแข็งมาเลยจ้ำดีเวลละยังยงจีบาเลยกูกูดอกยังจีเลยวะเนาะย่าไม่รู้กูกูดอกเช่นอะไรพอไปรู้สึกตาเนี่ยตามียาอาเปียลีพอจ้ำมาอุ้งซาบใจน่ะตั้งยังจีอ่ะใจใครน่าวะคุ้มอะไรจ้ำมาจ้ำมาอู้เมียอาเปล่าจ้าเลยไม่สวยเลยเมียอาเปล่าจ้าเลยจำมาดูเฮียสวยเนาะตองซัวอยู่อาเปียทีนะคุณเราไม่ชอบจำมาหนีเลยยากกว่าเทมาอุเลยอาเปจ้าเลยจำมาไปลุกพี่ลาจูจำมาเราเตยวิโรกว่ากูเปียวโรลาบยังเนี่ยบ่เนาะแต่คุณจ้าเราเมียด้วยจำมาลุกไปยังไม่ลุกไอ้ลุกเทน่าเลยขจาเราจำมาแต่ตุ้มเมียด้วยจำมาอาเปียเนี่ยลุยก็ลงด้วยอะไรจ้าจำมาที่ยาวเปลี่ยวอาจูมันเดินลาดตาว่าสิจำมาแต่งานจะที่ไหนบ้างสิมีอุตมีอีอาลงจำมาเรามีอุตลาปะจำมาอ่ะซาต้าเดียวเนทายเนี่ยสิขันซาจะเดียวอาลงนั่นสันจะจ้าบีละลาลาปะปานีนายังจ้าบ้างสิเลยจำมาสุดดาวมาเลยจำมาเรื่องนี้นายบ้างจ้าบ้างสิมีอุตมีที่อาลาปะจริงอ่ะเนาะไอ้นาโก้ยเขมรด้วยเลยกงสีอาเก่าตัวตาตมีเรด้วยเลยยังกงสีอาเก่ามาเลยสิ